နမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဗုဒ္ဓဟူးသားသမီးများရဲ့တပတ်စာကံကြမ္မာအခြေအနေကိုဖဲပေရီနီးကိုအသုံးပြုပြီးတော့ဆီယာမရွှေလုံးကနေဟောပြောပေးသွားမှာပဲဖြစ်ပါတယ်ဒီတပတ်တွင်မှာစိတ်တက်ကြမြန်နာမျိုးတွေကြုံနေရတတ်ပါတယ်အမျိုးသမီးကြီးတဦးထံမှကောင်းသောအကြံဉာဏ်များကိုရရှိပါလိမ့်မယ်သူမပေးရဲ့အကြံဉာဏ်တွေကလမ်းပြောက်နေတဲ့ကိုယ်အတွက်အထောက်အကူကောင်းဖြစ်ပါလိမ့်မယ်။တပတ်တွင်းကံကြမ္မာကတော့အကောင်းဆုံးဒွတွဲတာမျိုးရှိနိုင်ပါတယ်။အချစ်ရေးအိမ်အောင်ရေးဒီတပတ်အတွင်းမှာအချစ်ရေးအိမ်အောင်ရေးနဲ့ပတ်သက်ပြီးကိုစိတ်တိုင်းမကျမှုများအနှဲငယ်ကြုံတွေ့ရတတ်ပါတယ်။ကိုရဲ့အချစ်ရေးကတာယာပျော်ရွှင်စရာကောင်းနေရကြောင်းအများရဲ့အားကြခြင်းကိုခံရတတ်ပါတယ်။ကိုချစ်ရတဲ့အမျိုးသမီးစီမှာငွေကြေးကံတိုးတက်လာတာမျိုးတွေလည်းကြုံရနိုင်ပါတယ်။အချစ်ကြောင့်စိတ်ညစ်နေရတဲ့ဗုဒ္ဓဟူးသားသမီးတွေကတော့ကိုထက်အသက်ကြီးတဲ့အမျိုးသမီးများထံမှာအကြံဉာဏ်အကူအညီတောင်းကြည့်ပါအဆင်ပြေလာပါလိမ့်မယ်အလောက်ကိုင်းစီးပွားရေးအလောက်ပြောင်းဖို့စဉ်းစားနေတဲ့သူများအလောက်ထွက်ဖို့စဉ်းစားနေတဲ့သူတွေအတွက်ဆိုရင်တော့အခုတစ်ပတ်ကအချိန်ကောင်းလို့ပဲဆိုရမှာပါတချို့တွေကအလောက်ကြောင့်ခီးသွားရတာမျိုးတွေရှိတတ်ပါတယ်အလုံးမှာကိုထက်ယာရုကြီးတဲ့အမျိုးသမီးတဦးဦးရဲ့စိတ်တိုင်းမကြမှုကြောင့်စူငေါက်ခြင်းများကိုခံရနိုင်ပါတယ်။ကိုမိသားစုထဲမှာလည်းအနှဲငယ်စကားများရနိုင်ပါတယ်။အဲဒီလိုမျိုးစကားများပြီးပါကမိသားစုအစည်းအဝေးပြန်လည်အဆင်ပြေလာပါလိမ့်မယ်။ကျမ်းမာရေးအနေနဲ့ဒီတစ်ပတ်အတွင်းမှာတော့ဗုဒ္ဓဟူးသားသမီးတွေကကျမ်းမာခြင်းကံကောင်းခြင်းအနေနဲ့ကြုံရတတ်ပါတယ်။ဒါပေမဲ့မတော်တဆထိခိုက်မှုတွေရှိနိုင်တာမို့ကားရင်စီးနှင်းတဲ့အခါမှာတတိနဲ့တွာလာလှုပ်ရှားပါလို့မှာချင်ပါတယ်။ပညာရေးနိုင်ငံခြားကံအခြေအနေနဲ့ကတော့တပတ်တွင်းမှာဗုဒ္ဓဟူးသားသမီးတွေဟာဆိုရင်အစပိုင်းမှာခက်ခဲတွေနဲ့ကြုံရတတ်ပါတယ်။ဒါပေမဲ့ကုညီမဲ့သူတွေပေါ်လာလို့အကုန်လုံးအဆင်ပြေသွားပါလိမ့်မယ်။ဘေးကနေမကောင်းပြောသူများနဲ့လည်းကြုံရနိုင်ပါတယ်။စ조사ရမှာကိုပိုင်မလို့ကိုစ조사စရာရှိတာကိုဆက်ပြီးတော့စ조사ပါ။ဘေးစကားတွေကိုနားမယောင်ပါနဲ့ခွေးလေးခုံလို့ဖုံမထနိုင်ပါဘူး။ဗုဒ္ဓဟူးသားသမီးတွေအတွက်ဒီတစ်ပတ်ကံကောင်းစီတဲ့ခဏန်းနံပါတ်ကတော့1 3 9တို့ပဲဖြစ်ပါတယ်။ကံကောင်းစီမဲ့အယောင်များကိုစောင့်ကြည့်နေဆိုရင်တော့အယောင်နုနုလေးများကိုရွေးချယ်ဝတ်ဆင်ပါ။ဒီတစ်ပတ်အတွက်ရဲတရားကတော့တွားရင်လာရင်အသက်ကြီးအလှခံများကိုတွေ့ရင်တတ်နိုင်သလောက်လှူဒန်းကုသိုလ်ပြုပေးပါ။ဗုဒ္ဓဟူးသားသမီးများအပါဝင်9ရက်သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းများပြည့်စုံကြပါစေလို့ဆီယာမရွှေလုံးကဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။